မင်္ဂလာပါခင်ဗျာဒီကနေ့မှာတော့ကျွန်တော်တို့ဒီ COVID-19 ကပ်ရောဂါကာလအတွင်းမှာမဲဆင်းတွေကပ်တာမှာဒီမဲဆင်းမှားယွင်းတွေအများကြီးထွက်ပေါ်လာတဲ့အကြောင်းကျွန်တော်တို့ပြောချဆိုချဆွေးနွေးကြမှာပါခင်ဗျာကျွန်တော်နဲ့အတူပါဝင်ဆွေးနွေးပေးမဲ့သူတွေကတော့ဒီဖန်နီအိရွေးကောက်ပွဲစောင့်ကြည့်ဖွဲ့ကဆီယမတ်ဒေါ်နန္ဒာထွတ်နောက်တစ်ခါကျွန်တော်တို့မန္တလေးမြို့ကစိုင်းဆရာတရင်သာဆရာဆရာဆန်းယူကျော်နောက်တစ်ခါမြင်းညာကအမှတ်ရှိရက်ွက်အုပ်ချုပ်ရေးမှူးအူမြအုံလို့ဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဟုတ်ကဲ့အဆရာအူမြကိုရင်မေးချင်ပါတယ်ဗျာဆရာတို့ရက်ွက်မှာဒီမဲဆင်းတွေကိုပေါ့နော်ဆရာကအိနိုင်ရာရောက်လိုက်ရောက်အောင်ပို့ပေးတယ်ဆိုတော့ဘယ်လိုလုပ်ခဲ့တာလဲဘယ်လိုအိုင်ဒီယာတွေရလို့လုပ်ခဲ့ရလဲဗျာဟုတ်ကဲ့ကျွန်တော်တို့အဲ့ဒီညနေရတွေမဲဆင်းပို့ပြီးတော့ပေးလိုက်တဲ့အချိန်မှာကျွန်တော်တို့က9လပိုင်း25ရက်နေ့ကနေစပြီးတော့ကျွန်တော်မဲဆင်းတွေညင်လာတာကတ်လိုက်တာအဲ့တော့ကျွန်တော်တို့ကအကပ်ပြီးတော့လေကျွန်တော်တို့ကရက်ွက်တွေကလဲပြီးတော့မင်းသိလာပြီးတော့ကြည့်ရပါရာကြည့်ရကြည့်ရပါဆိုတော့ကျွန်တော် happy ဖြစ်ခဲ့တော့အချက်ချက်တို့နဲ့လိုက်ကျင်လာတယ်ပေါ့နော်ကျွန်တော်တို့အကပ်ပြီးတော့တရက်ဆိုတော့လေသူကနင်းနေတာပေါ့နော်နှစ်ရက်ပြောက်တော့လေသူကနင်းသုံးရက်ပြောက်ဆိုတော့သူကနင်းနေတော့အဲ့မှာကျွန်တော်ကော်မရှင်ဖွဲ့နဲ့ရက်ကြီးရက်ွက်ကော်မရှင်ဖွဲ့နဲ့တိုင်ပင်လိုက်တဲ့အခါမျိုးမှာကျွန်တော်တို့ဒါကသူကသူစိတ်ဝင်စားလာအောင်ဘယ်လိုလုပ်မလဲလို့ကျွန်တော်တို့စဉ်းစားတဲ့အခါမှာတိုင်ပင်လိုက်တော့ကျွန်တော်တို့ကအဲ့ဒီခုနကတော့ဟိုမဲဆင်းဟိုမိသားစုအနော်ဒူရှင်လေးကိုကျွန်တော်တို့တကွက်ချင်းလေးတော့ဒီနောက်တစ်ခုချင်းတစ်ခုချင်းကျွန်တော်တို့ထုတ်လိုက်တာထုတ်ပြီးတော့ကျွန်တော်တို့ကအဲ့ဒါကိုကွန်ပျူတာစာစီစာစီပြီးတော့ကျွန်တော်တို့ကအိမ်မောက်စီလိုက်ဝေးလိုက်တာအိမ်မောက်စီလိုက်ဝေးလိုက်တာလိုက်ဝေးလိုက်ပြီးတော့ကျွန်တော်တို့ကအဲ့ဒီကတော့နေနေတော့တေးဟိုတေးရဲ့နှစ်ရက်လောက်တော့ဟိုခုနကတော့ကွန်ပျူတာစာစီတာနဲ့ခုနကတော့အိမ်အောင်သူတရားထုတ်ပါလေတော့ကတော့ထုတ်ပြီးတော့အဲ့မှာကျွန်တော်တို့ဝေးရတာတော့ခဏလေးပဲကျွန်တော်တို့ကရာအိမ်မှုရှိတယ်ဆေးအိမ်မှုရှိတယ်အဲ့ဘွက်ရည်နဲ့ကျွန်တော်တို့လက်ပတ်ဝေးလိုက်တော့သူကကျွန်တော်တို့ကဝေးတာခင်ဗျဒီလိုပတ်ပြီးတော့ပြန်ပြောင်းတည်ဘူးတော့ကလိုက်လာကျွန်တော်တို့ခုနကလောက၄ရက်လောက်စောင့်ကြည့်တာလူမလာဘူးပေါ့နော်လူသေးတယ်ပေါ့လာတော့လာတယ်နည်းနည်းပါးပါးလေးအဲ့တော့ကျွန်တော်တို့ကအဲ့လိုဝေးလိုက်တော့နော်အဲ့ဒီမှာကျွန်တော်တို့ကရှေ့ကဝေးနေတယ်နောက်ကမက်ဆင်းလာကြည့်တဲ့လူများအများကြီးရောက်တယ်ဘာလို့ဆိုတော့သူကဟိုအားမလဲအားမယ်ပေါ့ကျွန်တော်တွေးရပေါ့နော်သူမိနေတာလည်းဖြစ်မယ်အဲ့လိုကြီးတွေးလဲတော့ဈေးရောက်နေတာလည်းဖြစ်မယ်ဆိုကျွန်တော်တို့ကအဲ့ဒီကောင်ကကျွန်တော်တို့ကအဲ့ဒီအိမ်တော်တရားပုံစံလေးတွေအကွက်ရိုက်ပြီးကျွန်တော်တို့ကဝေးလိုက်တာဝေးလိုက်တော့အဲ့နောက်ကလိုက်လာတယ်သားလူနေလို့သမီးလူနေလို့ဟောရမလားကွာအမှတ်ပုံလေးလေးမှားနေလို့အနမလီမားလို့ဆိုရကျွန်တော်တို့နောက်တည့်ရက်ဆိုကျွန်တော်တို့ကပြီးသွားတာလေလုံးဝဟိုတရားကလုံးမသားပြီးတော့ကျွန်တော်တို့စေစေးပြီးတော့အဲ့လိုပြီးသွားတာပေါ့နော်အဲ့တော့ကျွန်တော်တို့ကအဲ့ဒီကောင်ကိုကိုကြားစိတ်ကဘယ်လောက်ရှိလို့ဆိုတော့ကျွန်တော်တို့ကအဲ့ဟိုမှာပေါ့ဒီဖိုးနဲ့ဆိုရင်ကျွန်တော်တို့က၃ခွက်ပေးရတယ်ဆိုတော့လီကင်နဲ့ပြောတော့၄ခွက်ရတယ်ကျွန်တော်အဲ့ဒီ၄ခွက်အိမ်တော်လူ၄ဦးသာရတယ်ပေါ့နော်၄ဦးသာရတော့စာတီကလည်းပါတယ်20 30လောက်တော့ပုံတော့ပေါ့နော်တရားဆောင်ဆိုအဲ့တော့တော်တော်အဆင်ပြေတယ်ကျွန်တော်တို့ကတော့အခုလိုက်ဝေးလိုက်တဲ့နောက်ပိုင်းမှာအခါလေးနဲ့ကိုကျွန်တော်တို့ကနောက်ကတရနေ့ရက်နဲ့ကျွန်တော်တို့ဒီမှာအကုန်လုံးကျွန်တော်ပြင်ပြီးစိန်ပြတာကျွန်တော်ဖြစ်သွားတယ်။အဲနောက်ရက်ဒီမှာကျွန်တော်တို့ခိုင်းနေုံမဲ့ကျွန်တော်တို့ကြည့်လာဖို့လာတော့တော်တော်နေသွားတော့တရနေ့ရက်သွေးလောက်နဲ့ခိုင်းနေပြီပါ။အဲ့တော့ကျွန်တော်တို့ကအခုအဲ့ဒီအရာတွေကိုကျွန်တော်တို့ကအကုန်လုံးကျင်းနေကျွန်တော်တို့ကခုနကကမရှိတဲ့လူလဲပုံစံသုံးလို့ပုံစံလေးလို့ပေါ့နော်။သူကသူစင်းစရာနဲ့ကျွန်တော်တင်းပြီးတော့ကျွန်တော်တို့ကမြို့နယ်ကိုကျွန်တော်ပြန်လိုက်။အဲ့တော့ဒုတိယအကြိမ်ပြန်ကတ်တော့လေကျွန်တော်တို့ဝေးဦးမှာ။ဝေးဦးမှာဒုတိယအကြိမ်ကကျွန်တော်တို့ကမန္တလေးတိုင်းကိုကျွန်တော်မြင်းညာခရိုင်မှာတော့မျိုးနေရတော့မှာကျွန်တော်တို့ကအိမ်ပေါင်းစီကျွန်တော်တို့ကဒီတစ်ခါပြောင်းမှာအိမ်ပေါင်းစီအဲ့တော့ကျွန်တော်တို့ခုနကတော့အိမ်တော်သူတရားလေးတဲ့တော့လို့အဲ့တော့သူတို့ပေးလိုက်တဲ့မဲဆင်းနဲ့ကျွန်တော်တို့အိမ်ပေါင်းစီပြောင်းဝင်မယ်ဝင်ပြီးတော့တကယ်လို့ဈေးသွားနေရတော့ကောအိမ်လူမရှိတော့တော့ဒါမှမဟုတ်ကလေးတွေပဲရှိတော့တော့ကျွန်တော်တို့ကအဲ့အားနဲ့ပဲကျွန်တော်တို့ပေးပြီးတော့ကျွန်တော်တို့ target ပြောကျွန်တော်ပြန်ဆက်ကျွန်တော်တို့အဲ့ကောမိသားစုဟိုပါမယ်စာရွေးလေးကျွန်တော်တို့မိသားစုလိုက်ပေးတော့သူစင်းလေးကိုပေးပြီးတော့ကျွန်တော်တို့အဲ့ဒါလုပ်ပါဟုတ်ကဲ့ဟုတ်ကဲ့ဦးမြအောင်ကျေးဇူးပါဗျာကိုဆန်းဦးကျော်ဟုတ်ဆိုင်ကြော်တို့ပတ်ဝန်းကျင်မှာပေါ့နော်မဲဆင်းကတ်တော့ကဘယ်လိုတွေမြင်ခဲ့တွေ့ခဲ့ရလဲဗျမဲဆင်းကတ်ကတော့ဒီကိုဗစ်ကာလမှာဆိုတော့ဟိုကျွန်တော်တို့ဒီကျန်းမာရေးနေညီညွတ်စွာဟိုကျန်းမာရေးကျွန်တော်ကထုတ်ပြန်တဲ့အတိုင်းကက်မယ်လို့ကျွန်တော်ညွှန်သင့်ထားတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီနိုင်ငံမှာရှိတဲ့ဒီဟိုရက်ွက်ရုံးနေထုံးစံအတိုင်းပေါ့ဟိုချင်းချင်းလေးတွေပုံမှာဟိုဖြင်းချင်းပေါက်ကြည့်လို့ရတဲ့အခြေအနေမျိုးပဲကတ်ထားတာပေါ့ဆိုတော့ဒီဘက်ကဟိုနည်းနည်းအန်နေတော့များတယ်ကတ်တာတွေကဟိုပြစ်သိနေအောင်ကြတာကတ်တာတွေတွေ့ရပေါ့နော်ဒီနောက်တစ်ခုကတားကြီးပေါ့နော်ဟိုမဲဆင်းကိုလာကြည့်တာမျိုးတိတ်ပြီးတော့မတွေ့ရဘူးဟိုအဲ့ဒါတခုတော့ဟိုကျန်းမာရေးကိစ္စကြီးကြောင်းလားဒါမှမဟုတ်ရုပ်ောက်ကိုစိတ်ဝင်စားတော့ဆိုတော့မေးကွန်ထုတ်စရာပေါ့နော်ကြားဖြတ်ပြီးတော့ဟိုအင်တန်ရရရောက်ခုနကပြောတဲ့ဟိုလိုက်ပြီးတော့မဲဆင်းမျိုးလိုက်ဟိုမှန်မှန်အောင်လုပ်ပြီးတဲ့အင်္ဂယ်ဥမြအောင်လို့ကျွန်တော်ကျေးဇူးတင်တယ်ဒါအရင်အရေးကြီးတဲ့ကိစ္စပဲဒီလိုမျိုးကျွန်တော်တို့ရက်ွက်အုပ်ချုပ်ရေးမှုတွေဓာရီမှုတွေကျွန်တော်တို့ဒီစိန်မှုတွေရှိနေလို့ချင်းသိကောင်းပါပဲကျွန်တော်တို့ကမျော်လင့်နေခုကျတော့ကျွန်တော်တို့မင်းစင်းသွားပြင်ကိုအဲသွားကျွန်တော်ပုံစံကျွန်တော်ကမင်းစင်းရဲ့
ပေါက်တာကတနေရာပေါ့နော်ကျွန်တော်လက်ရှိနေတဲ့တနေရာကျွန်တော်ပြောင်းနေတာတော့မှကျွန်တော်တော်တော်ပြောင်းပြောရတယ်ပေါ့ပြောရဲဆိုတော့တော်တော်လုံးကြီးပဲကစားအပမဲ့လို့ဆိုနားမလဲနားမလဲပေါ့မှာပြောရဲလုံးဆုပ်ခံအချိန်ပြည့်ခံပြီးတော့သွားလို့ရတဲ့ကိစ္စမျိုးอ่ะဒီချိန်မှာတော့မဖြစ်တင်တော့ဘူးပေါ့နော်အဲ့လိုမျိုးအိနာရရောက်လာမဲစင်းလို့မမငငငဖြစ်နိုင်အောင်လုပ်တဲ့နီးစနစ်ဒီရုပ်ောက်ဝဲကော်မရှင်အနေမှာဟိုလမ်းညွှန်ပေးတာမျိုးပူပေါင်းဆောင်တာမျိုးရှင်တိတ်ကောင်းပါပဲအခုလိုမျိုးဟိုဘာတော့ဒီဗော်လန်တီယာတွေရှိလာတယ်အရင်ကျွန်တော်တို့ကျေးဇူးတင်တယ်ဟုတ်ဘာလို့ဆိုတော့တချို့ကသိကြတယ်ခင်မဲစင်းမားတွေမှာပြီးကြမှမဲသွားပြီလို့ရှင်ပြဿနာတက်တယ်အဲ့လိုမျိုးတက်တဲ့လူတွေလည်းအများကြီးပဲကျွန်တော်တို့နိုင်ငံမှာဖြစ်တာကအဲ့ပြဿနာတွေရုပ်ောက်ဝဲကော်မရှင်ကဟိုမဲစင်းမကြည့်နိုင်ရင်လည်းကိုမျိုးသင့်ထားတင်တယ်ဒါလေးကိုဘယ်လိုလုပ်မလဲဆိုတာမျိုးအဲ့လိုမျိုးစီစဉ်မျိုးလည်းကျွန်တော်သိယူတော့မတွေးရဘူးပေါ့နော်ကိုဆိုးတာကျွန်တော်တို့ကဟိုရင်းဆိုင်ကြော်တော့လို့မရတဲ့ဒီကရောကဖြစ်တဲ့ COVID-19 ကလည်းကျွန်တော်ကဟိုဖြတ်တန်းနေတဲ့ကလာဆိုကိုဆိုးတာပေါ့နော်လူတွေရဲ့ဆိုးရိမ်မှုတွေဒီဘက်မှာနိုင်ငံရေးမှာစစ်မှုဉာဏ်မှုတွေပေါင်းတဲ့ကမှာကျွန်တော်ယူကောက်ပေါ်တော့မှနည်းနည်းတော့ဆိုးရိမ်နေတယ်ဟုတ်တယ်ပြောလို့ရှိရင်ဟုတ်ကဲ့ဟုတ်ကဲ့ဆမကကြတော့ဒီယူကောက်ပွဲဆောင်ကြည့်လေးလာရေးဖွဲ့ရဆိုတော့ဘယ်စင်းတွေကူးလို့မှားတာပေါ့နော်ဘာကြောင့်ဒီလိုတွေဖြစ်တယ်လို့မြင်မိလဲဆမဟုတ်အခုကကြတော့အခုမဲစင်းတွေကျမတို့ကတ်ကြတယ်ကတ်ကြတော့ပြည်နယ်နယ်တိုင်းဟိုအလိုက်ပေါ့နော်စိတ်ဝင်စားမှုတွေကြွားချတာတွေကိုလည်းကျမတို့တွေ့ရတယ်အခုကကြတော့ကျမတို့တွေဟိုဒီဟာကိုဘလို့သရင်တွေကိုကောက်ခံကြလဲပေါ့နော်သစ္စာကျင်ကျမတို့သိထားတာရှိကောက်စနစ်နဲ့ကျမတို့လုပ်တယ်ဒီကိုရဲ့ဒီ2019လောက်ကလေးอ่ะပေါ့နော်ဒီကော်မရှင်ပြည်ထောင်စုကော်မရှင်ကညွှန်ကြားပြီးတော့ဒီဖေရီအုပ်ချုပ်ရေးမှုတွေကနေပြီးတော့တဆင့်ကျမတို့ရှိကောက်ကောက်တယ်ပေါ့နော်ရှိကောက်ဆိုတော့ကျမတို့ကကိုယ့်ရဲ့ဟိုအိမ်မှာရှိနေတဲ့လူစိရင်အတိုင်းရှိကောက်ဆိုပြီးတော့ပုံစံမျိုးနဲ့ကောက်တာကိုကျမတို့အောက်တယ်လို့ကျမတို့ပြောတယ်ပေါ့တကယ်တမ်းအဲ့ဒီရှိကောက်ကကြာကွဲလွဲတာတွေကျမတို့အများကြီးရှိနေရှိကောက်ဆိုရင်ကိုယ့်ရဲ့အိမ်မှာရှိနေတဲ့လူစိရင်အတိုင်းကောက်ရမယ်ပုံစံမျိုးရှိဒါပေမဲ့အဲ့လိုမျိုးကောက်နေတာလားဆိုတော့လည်းမဟုတ်ပြန်အောင်အိမ်တော်လူစိရင်ကိုအခြေခံလားဆိုတော့လည်းကျမတို့တွေကမဟုတ်ပြန်အောင်အဲ့တော့အိမ်တော်စုစင်းကိုအခြေခံရင်အိမ်တော်စုစင်းရဲ့အတိုင်းပါသွားပြီးတော့ကျမတို့တွေဖြစ်ဆက်တာပြင်ဆင်တာတွေကျမတို့2015တုန်းကလုပ်တယ်လို့မျိုးပေါ့နော်ဖြစ်ဆက်တာပြင်ဆင်တာပုံစံမျိုးလုပ်ရတဲ့ပုံစံမျိုးဖြစ်အခု2020ကကြတော့တို့တွေကရှိကောက်စင်းရဲ့ကျမတို့သွားရတယ်ပေါ့နော်ဒေါ်တူဒေါ်ပုံစံမျိုးနဲ့တို့သွားရတယ်အရှိအတိုင်းတို့တွေကောက်သွားတယ်ဆိုတဲ့ဟာပြောတယ်အဲ့တော့ဒါပေမဲ့ရှိကောက်လို့ပြောပေမဲ့တချို့နေရာတွေမှာခုနလိုဆရာကြီးတို့တွေဆရာဦးမြအောင်တို့လိုမျိုးဒီမန္တလေးတိုင်းတွေမှာရှိကောက်ပုံစံမျိုးသွားတယ်ဆိုပေမဲ့တခြားတိုင်းနေရာကြတော့အကောင်စင်းကိုအခြေခံတဲ့ဟာတက်ဖြစ်သွားပြန်ရောကျမတို့ကတမျိုးနယ်နဲ့တမျိုးနယ်ကမတူညီနေတာကိုကျမတို့တွေကတွေ့နေရတဲ့အခြေအနေမျိုးကိုကျမတို့ရှိရပါတော့။အခုက area တော်တော်များများမှာဟို the area နဲ့ the area ရဲ့ပြောတဲ့ပုံစံမျိုးကမတူနေဘူး။တောက်ခံတဲ့ပုံစံမျိုးကလည်းတူနေတာကိုကျမတို့တွေ့ရတယ်။အဲ့ဒီအကြောင်းအရာကြောင့်ကျမတို့တွေကဒီလိုမျိုးမဲစင်းတွေကွာဟတာတွေကကျမတို့တွေကများနေတာပါတော့။ရှိကောက်ဆိုရင်ကျမတို့ကကိုယ့်ရဲ့အိမ်တော်စုစင်းရလူကိုယ့်ရဲ့အိမ်မှာရှိတဲ့လူအတိုင်းကောက်ရမှာလို့ဖြစ်ပြီးတော့တကယ်လို့သကောင်စင်းရဆိုရင်သကောင်စင်းမှာပါတဲ့လူပဲဖြစ်ရမယ်။အဲ့တော့အခုကကြတော့ကျမတို့တွေကတခြားမျိုးနယ်ကိုရောက်သွားတဲ့လူတွေကလည်းမပါတယ်လို့မျိုးကိုယ့်ရဲ့ဒီအိမ်မှာရှိမနေတဲ့လူတွေကလည်းပါမနေတာတွေလည်းရှိနေပေါ့နော်အဲ့ဒါကကြတော့ဘယ်လိုပုံစံမျိုးနဲ့ကွဲလွဲနေတာလဲဆိုတာကျမတို့တွေကစဉ်းစားစရာဖြစ်တယ်ပေါ့အဲ့တော့ကျမတို့တွေကအခုဆိုရင်စဉ်းစားမယ့်ဟာ2015ကျမတို့အခြေခံမဲစင်းရှိမယ်အဲ့ဒီမဲစင်းကိုထပ်ပြီးတော့ဒီ upgrade ထပ်တဲ့ပုံစံမျိုးလုပ်တာလားဒါမှမဟုတ်အခုလိုမျိုး2020မှာပုံမူပြီးတော့ပေါင်းအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ထပ်ပြီးရှိကောက်စင်းလို့ရှိကောက်စင်းလုပ်တဲ့ဟာလည်းအာသာချက်တွေရှိတယ်လို့မျိုးခုနလိုမျိုးပေါ့ကျမတို့ကအကုန်လုံးကဟိုအောက်ခြေအဆင့်ထိဟိုစနစ်တကျကျမတို့တွေဒီညွှန်ကြားချက်တွေရောက်လားမရောက်လားဆိုတာကျမတို့ကစဉ်းစားစရာဖြစ်တယ်ပေါ့နော်အဲ့အတွက်ကျမတို့ဒီမှာဆိုရင်နေရာတော်တော်များများမှာမပါတာတွေရှိတယ်ပြီးတော့ပုံစံမှားယွင်းတာတွေပေါ့နော်မှားယွင်းတာတွေတော်တော်များများရှိတယ်ဟိုခုနဆရာကြီးတို့လိုပြောနေတယ်လို့မျိုးပေါ့နော်ကျမတို့ဒီလိုမှာပဲကျမတို့ဒီဟိုကျမတို့မိသားကျမတို့အမတယောက်ကကျမတို့ဒီမှာရှိကောက်ဆိုရင်ကျမတို့ဒီမှာမရှိတော့ဘူးကျမတို့အိမ်တော်စုစင်းထဲမှာလည်းမရှိဘူး။ဒါမဲ့ तू ကဒီမှာမဲစင်းပါနေ2015တော့ तू မဲပေးခဲ့တဲ့နေရာမှာကျတော့မဲစင်းကပြန်မပါပြန်ဘူးပေါ့။အဲ့လိုပုံစံမျိုးရှိ။နောက်ထပ်တစ်ခုကကျတော့ဆရာကြီးတို့ဥမြအောင်တို့လိုမျိုးတကယ်ကျမတို့တွေကိုယ်တိုင်နှစ်ဖူးတွေ့တွေ့ထိတယ်ပြပြလူတွေနဲ့လည်းချိတ်ဆက်တယ်မှားရင်းနာတွေလည်းပြင်ဆင်တယ်ဆိုအရန်ကောင်းတယ်။ဒါပေမဲ့ကျမတို့ဒီဘက်ကတချို့သောတချို့သောကော်မရှင်ရက်ကြီးကော်မရှင်တွေမှာကျတော့ဘယ်လိုဖြစ်လဲဆိုတော့မှားရင်းတဲ့ဟာကိုကျမတို့သွားပြောရင်အော်ရင်းနေပြန်အော်ဟုတ်ပြီကျွန်တော်တို့ဖြည့်လိုက်မယ်ပြင်လိုက်မယ်နှုတ်နယ်ပဲကျမတို့သွားတယ်ကျမတို့ပုံမှန်ပုံမှန်တင်နေကျမတို့သွားတာမျိုးအခုတည်းကကြတော့အဲ့ဒါတွေကိုမသိနေဘူးပြည်သူလူထုကသူတို့ပြောလိုက်အေးပြင်ပေးအောင်ဆိုအေးပြင်ပေးမယ်ဆိုဒီလောက်နဲ့ပဲပြီးသွားတာပြီးတော့နောက်တစ်ခုရှိတာကြတော့ကျမတို့နာမည်မှားနေတာမှားနေတဲ့ဟာကိုနာမည်မှားနေတာပြင်ပြီးဆိုရင်ကျမတို့ဖောင်နဲ့ပြင်ရမှာတကယ်တမ်းကြတော့ကျမတို့ရပုံမှန်အတိုင်းပြင်ရမှာဒါပေမဲ့အဲ့လိုမျိုးတွေမလုပ်ကြအောင် correction ban နဲ့ဖြတ်လိုက်ကြဒီလိုမျိုးပေါ့နော်အခြေခံရကြီးအစင်ကျမတို့ရေကော်မရှင်နေကိုယ်တိုင်ရာဖြစ်စဉ်တစ်ခုကိုကျမတို့ရေဒါကအမဲဒီမဲစင်းရေဆိုတာက
ဒီ جماعه ရွေးကောက်ပွဲဖြစ်စဉ်ရဲ့အရေးကြီးဆုံးဖြစ်စဉ်တစ်ခုဆိုတဲ့ဟာကိုနားလည်မနေတာကို جماعه တို့ပောက်ပွဲအကူတွေဆိုတော်တော်များများတိတိတာထင်ရှားစွာ جماعه တို့တွေ့ရတာလည်းရှိတယ်ပေါ့နော်ဒါတွေကတော့စိတ်ဝင်စားစရာတွေပါဆရာโอเคโอเคဆရာဦးမြတ်ဟုတ်ခင်ဗျာဆရာတို့ကဘယ်လိုပောက်ခဲ့လဲဆရာတို့ရက်ကွက်မှာမဲခြင်းကောက်တော့ကျွန်တော်တို့ကကျွန်တော်တို့အဲ့အိနေအဖွားကျွန်တော်တို့ကလိုက်ဝေ
ပုံစံကို ပို့ ထည့်လိုက်တာ ကျွန်တော်တို့ အဲ့ဒါကို ကျွန်တော်တို့ အိမ်တော်စု တစုချင်းတို့ ခွဲထုတ် ခွဲထုတ်ပြီးတော့ နာမည်နဲ့ အိမ်နဲ့ ကိုက်အောင် ကျွန်တော်တို့ ဝေးလိုက်တာ သူ ဝေးလိုက်တော့ ကျွန်တော်တို့ အဲ့ဒါကို သူက ဖတ်ရပြီ လေ ဖတ်ရတော့ သူက မိလာ တော့တမလား အလိုအားမပဲ ဖတ်ပါ ဘာ ဖတ်ပါ သူ ဖတ်ရပြီ ဆိုတာ တိပ်ပြန် ကြာ မားရတာ သူ ဘာလဲတက်လိုက်တာ ကျွန်တော်တို့ကတော့ ကျွန်တော်တို့ ရက်ွက်နေတာတော့ ခုနကတော့ လိုအပ်တာမရှိဘူးလို့ ကျွန်တော်တို့ အောင်းမိတာပဲ ပြီးတော့သူကတကယ်လဲဖတ်လဲဖတ်ရ သူတို့ ကျွန်တော်တို့က အမှန်ပေါ်ပြန် ပြည်သူကို ကျွန်တော်တို့ အရေးစိုက်တာ အရေးစိုက်တော့ခေါ်တော့ ကျွန်တော်တို့ data ခေါ် အရေးစိုက်တော့သူတို့ကကျွန်တော်တို့ကိုအပြန်ပြီးတော့အလေးထားတယ်ကျွန်တော်တို့ကသူတို့ကိုအရေးစိုက်တယ်အရေးစိုက်တယ်ဆိုတာကသူတို့မအားမလားဖြစ်ပြီးတော့မလားနေမှာဆိုလို့ကျွန်တော်တို့ကအဲ့ဒါပို့ပြီးတော့သူတို့ကိုအရေးစိုက်ပြီးတော့ကျွန်တော်တို့ပို့ပေးလိုက်တော့သူတို့ကကျွန်တော်တို့ကိုပြန်ပြီးတော့အလေးထားတယ်အလေးထားတော့ကျွန်တော်တို့လှုပ်လို့ရတာလွယ်တာပို့ဗျာအဲ့ဒီမှာသူတို့သိကြိုက်လို့အားကြီးတော့ခုနကက
ကျွန်တော်တို့ကအဲ့ဒီမှာလွယ်လွယ်ကူကူနဲ့မဲသိန်းကိုမှတ်မှတ်ကန်ကမဲပေးပိုင်ခွင့်ရှိသူမှန်တယ်များအကုန်လုံးမဲပေးနိုင်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့ကအမှားတော့လွယ်ကူအောင်ကျွန်တော်တို့ကတော့သူတို့ပြည်သူအတွက်လွယ်ကူအောင်လုပ်ပြီးတာပေါ့ဗျာဟိုတရားအဲ့ဒါလေးကိုသူတို့သိတဲ့ဘောကြတော့ကျွန်တော်တို့မှကြတော့ကိုယ်ပြင်းတဲ့လူတွေအရောဆင်းတဲ့လူတွေကသူကကျေးဇူးပေးတင
ตัวเราเนี่ยเจอเราลูกเลิกได้หายเราลูกยืนยันมาเราตัวเราเนี่ยนี่ไอ้เราคือลามิดูดีอาบะเปลี่ยนเลิกเลยสุดที่เลยเจอเราอะไรเอ็นไอเอลที่เชียงใหม่แต่ตัวเราเลี้ยวยาตัวเจ้าเราเนี่ยมีดูว่าตัวเจ้าเราตัวเราดีใจตัวเราดีใจเราตัวเราลูกยืนยันตัวเราดีใจเราไอ้ตัวเขามาเลยเขมรเสียผมเลยไม่ให้ใครมาบ่เนาะเสียไม่ใช่ใครใครใครด่าเนี่ยไม่ใช่มาอยู่ในบราลเราตุยเกียร์เลยเสียอะไรเปลี่ยวไปอ่ะพี่บ่า เราจะโน้ตชอบอยู่แบบเดียวมาจำไม่ได้โอเคโอเคจะโน้ตมาเมื่อวานมาอยู่ในประเทศดีรอปงจันตัวนี้เศร้าท่าดีดีบ่เนาะจะโน้ตเขียนที่คุณลงมาปงจันตัวนี้เศร้าท่าดีดีจะต้องคนละท้องกูอยากในเสรีมีชีวะปงจันลีเนี่ยการเปิดตัวรอหน้าท้องเนี่ยเศร้าชีวะเลยปงจันจะโน้ตลีกางเงินเนี่ยเป็นสิ่งที่สุดขึ้นอยู่ต้องการตัวรอจะโน้ตคนละท้องง่ายคนเส้นกูชีวะเลยกูจะจะโน้ตมาเลยไม่เข้ามาชีวะ โอเคดีกว่าพาเพื่อนยามาเราตุยกันเลยพี่เมื่อเช้ามาดีกว่าเราคนนี้เนี่ยบ่เมื่อเช้ามาตุลุมิดาสุดเดียกที่เราอยู่จันทร์นี้กันแล้วเนาะตุลุก้าวเส้นเข้าดวงอาศิกาก้าวตัวเราเลยแต่ก้าวเส้นก็จีบเราแต่ก้าวเส้นเนี่ยมาศิเดลูเรียวก้าวดำบุเป็นเนี่ยเอามาศิเดลูเรียวไปก้าวตัวเองขจารอมาศิเดลูก้าตุลุมาเทเราเอรีลูเรียเลจันเนี่ย นอกจากจันทร์รู้ลูกว่ามาชีดอกนั่นไม่ใช่ชีดเลยไอ้รอไอ้ดีลูเรียวเปรียบด้วยเลยไปจันทร์รู้ปงนันลีเนี่ยจันทร์รู้กังวลใจวะเนาะน้องมาอยู่งานเราจันทร์รู้ที่การเราไม่ปงดีเนี่ยบ่ไม่ปงดีเนี่ยจันทร์รู้เป้าไม่ปงดีเป้าดีมีอะไรน้องจันทร์รู้กันนั้นเองมีอะไรที่ช่วยส่วนอยู่ตรงนี้อุดรกันนั้นที่คุณได้ท่านได้ได้เลยนายตัวอย่างไอ้รอจันทร์รู้มาเราไอ้อะไรที่การชีวะโอเคโมเลเมนเคยมาก็ ไม่ไปไหนในรัวเราเราชื่ออะไรกันเนี่ยโอเคโมเลเมนเคยมาโรจันทร์รู้ไม่ไปไหนถึงบางกะจันทร์รู้คู่เสียทองทองเต้เสด็จคู่เสียทองทองเต้เสด็จคนนั้นต้องน้องชอบอยากคนนั้นเนี่ยชอบชื่ออะไรกันเนี่ยอ่ะสุเสียดีพี่โมรูบารูลาตินาเรียยีด้วยกันเนี่ยเนี่ยบ่เนาะต้องคนนั้นไม่ชื่อเลยสุโอเคบ้างไหมอือ แต่ช่วงนี้เว้ยเมื่อสิ่งกูหลักที่เรียกขจารอยู่กูได้มาแล้วนั่งก่อนเนาะมาแล้วนั่งเนี่ยขจารอตัวรู้จงเนี่ยที่ใครนั่งสิบวันที่เราตัวเราเอามาอยู่ในบ้านยาเดียวตัวรู้พิเศษบุตรก็ตัวรู้นั่งไม่รู้ป่าเราหมาเนี่ยอ่ะกูมาอยู่ในบ้านยาพิเศษบุตรจ้ารอตัวรู้ไม่ตีรู้บ่เนาะจำบุรุษไอ้รู้พิเศษบุตรเนี่ยเรื่องอะไรอะไรพี่เนี่ยมาเลยโอเคโอเคกูเอาสมัยปีจันทร์เลยมีบ่าวไหมเปล่ากูกูสั่งยูโจ้ไปกูเลยจิมาเลย
ဟိုစမ်းယူတော့ဒီမဲစင်းအမားကိစ္စပေါ့နော်ကျွန်တော်တို့ယူရေးကောက်ပွဲဆိုတာလေဒီထွေထွေရေးကောက်ပွဲဆိုတာနှစ်ချိန်ရှိသွားပြီလို့တာနောက်တစ်ခါချားဖြတ်ယူကောက်ပွဲလည်းသုံးချိန်လုပ်ပြီးသွားပြီဒါနဲ့မဲစင်းနေရာလည်းကုဋေမှားလုံးပဲဘလို့တွေဖြစ်နေကြတယ်လို့မြင်လဲဗျအဓိကပြောရင်တော့ကော်မရှင်နေစမ်းဆောင်ရည်မပြည့်တာလို့ပဲကျွန်တော်ဟိုပထမဦးဆုံးပြောပြရစီပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့နိုင်ငံမှာဟိုဆရာပြောလို့မျိုးပဲထွေထွေရေးကောက်ပွဲကကုလားမင်းလို့ဆိုသုံးချိန်ရှိတော့မယ်တော်ကြီးတဲ့မဲစင်းလောက်ပြီကြာပြေကောက်ခွဲက7နှစ်မှလောက်တယ်7ခွန်မှလောက်တယ်7မှလောက်တယ်ကျွန်တော်တို့ရုပ်ောက်ခွဲတွေကျွန်တော်ဖြတ်တန်းခဲ့တာဒါလည်းဆိုလို့ကျွန်တော်3နှစ်ကြည့်တော့ပြည့်တဲ့ခါမှာကော်မရှင်ရဲ့ဆန်းဆောင်ကိုကျွန်တော်မေးခွန်းထုတ်ချင်တာပေါ့နော်အဓိကဟိုဒီမိုကရေစီသွားမယ်ဆိုရင်ရုပ်ောက်ခွဲအဓိကကြာတယ်ရုပ်ောက်ခွဲမှာဆိုရင်မဲစင်းအဓိကကြာတယ်မဲစင်းဆိုတာကချိန်ဟုတ်နေပြီးထားတဲ့နိုင်ငံသားရဲ့အခွင့်အရေးကမဲပြပိုင်နေစီရဲ့မဲပြခွင့်ရှိသူကအဲ့တော့မဲသူ့ရဲ့အခွင့်အရေးဆိုရှယ်အောင်လို့လုပ်တဲ့သဘောမျိုးတက်ရောက်အဲ့တော့ဘာကြောင့်မှလဲဆိုတော့ရင်းလို့ကကျွန်တော်နားလည်တာက2000နဲ့မှာ30မှာတော့ဒါတက်တော့အစိုးရနေမှာဦးစီးပြီးတော့ပြုတ်ောက်ပဲဖြစ်ပေါ့နော်အဟိုကော်မရှင်ရဲ့ဥက္ကလဥသိန်းစိုးကောင်းဝင်ပြီးတော့ပေါ့နော်အဲ့တော့ကကျွန်တော်ဘာမှသိပြီးတော့ကိုမင်းတက်ခွင့်မရအောင်တက်လို့လည်းမရအောင်အဲ့တော့အဲ့ဒါကျွန်တော်2030မှာနဲ့တက်လာပြီးတော့ကျွန်တော်ဥက္ကလဥသိန်းရတာကျွန်တော်တို့ခုနကပြောတဲ့2005ပြုတ်ောက်ပဲတူကျင်းတယ်ကျင်းတဲ့ခါမှာဟိုကျွန်တော်မဲစင်းအဲ့လိုလည်းမားတာပဲတော်မှန်းတာပဲမလို့လေကျွန်တော်တော်များများလဲမီဒီယာတွေမှာလဲဝေဖန်မှုတွေရှိကြတာပဲရှိခဲ့တယ်အဲ့တော့2015မှာတော့မေးစင်းကမာတတုတ္တရအချိန်ပါတယ်ဒါပေမဲ့ကျွန်တော်ညော်နေတာကဒီဘက်မှာဤပညာတွေလဲတော်လေးမြင့်လာတယ်ပေါ့နော်မေးစင်းကကျူးစည်နေရမှာအဲ့တော့ပထမက2014တော့ကလဲကျွန်တော်တကောင်စင်းစီကနေထွက်လာပြီးသားဆက်လာပြီးသားနောက်တစ်ခုကကျွန်တော်တို့ဒီမှာဟိုရက်ကနေကြည့်ရအောင်အုပ်ချုပ်ရေးမှုတွေဆိုတော့ကျွန်တော်နိုင်ငံတော်ကလာစားပေးထားတယ်အဖွဲ့အစည်းတွေအဖွဲ့အစည်းတွေအဲ့တော့ကော်မရှင်နဲ့လာစားရတယ်ဆိုတော့ကျွန်တော်ကဆိုရတဲ့ပေါ့အော်သူတို့ကသူတို့တန်းဆောင်မယ်ဒီပထမဦးအခြေခံကြတဲ့မဲစင်းကိုဘာကြောင့်နိုင်ငံအောင်လုပ်နိုင်မလဲအခုဆိုရင်တော့2020မှာဆိုကျွန်တော်ပြည်တယ်အရင်ကထွေုံနဲ့သူတို့နည်းနည်းချိန်လို့တယ်ပေါ့အခုကျတော့လောက်ဝကပါလာတယ်ပေါ့နော်အော်လောက်ဝကရဲ့အခိုင်အကန့်ကကျွန်တော်တော်တော်အရေးကြီးတယ်ပေါ့သူရဲ့စင်းကိုနိုင်ငံရဲ့နေစင်းကိုမှန်ကန်အောင်စဉ်းစားရတဲ့ low up နဲ့ဌာနကသူတို့နိုင်ငံရဲ့ယူကော်ပွဲမဲစင်းကိုသူတို့ကော်မရှင်နဲ့ပူးပေါင်းဆောင်ရွက်နေရမှာဘယ်နေရာအားနည်းနေအလုံးမလုပ်တာလားဟိုတော်မူရင်ဟိုအရေးမကြီးဘူးလို့ထင်တာလားကျွန်တော်အဲ့လိုမျိုးမိကုန်ထုတ်ချင်တယ်ပေါ့နော်အဲ့တော့အဓိကမှားတဲ့အကြောင်းရင်းကမခုက2010 2015မဲစင်းကိုခဏဒီးပယ်ထားပြီးတော့ကျွန်တော်ထင်တယ်ခဏဟိုဆရာဦးအောင်ဆိုမြင့်တို့ဒီကအမားတို့ပြောတဲ့အတိုင်းပဲတော်ဒီ2020အတွက်ကို2015တက်လာတဲ့ကော်မရှင်ကုလသိမ်းကော်မရှင်အနေမှာပြန်ကောက်တဲ့သဘောမျိုးကြောင့်မို့လို့ဟိုအရေးမဲစင်းကြီးကိုကတောင်းဆိုချင်အောင်ပြောပါတယ်ဒီစီမီဘက်တစ်ခုမှာအဲ2015တော့မြန်မာနဲ့မဲစင်းတော့မှာ2020မှာမားနေတော့ပြောဆိုအဲ့ဒါအနေနဲ့တော့ညားသွားတော့အဲ့ဒါမှာသူလုပ်တဲ့အဖွဲ့အစည်းရဲ့ရောက်တဲ့ရောက်ချိတ်ဆက်မှုပေါ့နော်နောက်တစ်ခါဒါကိုစနစ်တကျလှုပ်ဆောင်မှုတွေမှာအားနေတယ်လို့ကျွန်တော်မြင်တယ်အဲ့ဒါဘယ်လိုကြီးရေးကြည့်လဲဆိုရင်ပြတ်တယ်ဆိုတော့နိုင်ငံသားအခွင့်အရေးဆုံးရှုံးတယ်ပြတ်တာကော်မရှင်လားခြေကံလို့ထည့်ပေးတဲ့အခွင့်အရေးကိုဒါတောင်းဝန်မကြည့်ဘူးတော့ကျွန်တော်ခံစားရတယ်ဘာလို့နိုင်ငံသားတယောက်သူမဲပေးခွင့်ဆုံးရှုံးတာဒီအချိန်မှဆုံးဆုံးမှုကိုကျွန်တော်မြင်အဲ့မျိုးကတော့ကျွန်တော်အငယ်ဦးမြအောင်လို့ကျွန်တော်ယေရှုတင်လို့ပြောတာနိုင်ငံသားတယောက်ရဲ့အခွင့်အရေးကိုသူပေါ်ဆောင်ပေးတယ်အကျိုးအထောက်အကူတွေမူတည်တော့လောင်းစားတွေတော့ရက်ချင်းကော်မရှင်တွေရဒီကိစ္စတွေဥပဒေဆန်လို့ရှိရင်ဘာမှသိခဲနေတဲ့ကိစ္စကျွန်တော်တို့တကယ်ပိုက်ဆက်ရလို့ရှိရင်လိုတယ်လေးရဲ့ဟိုအပေါ်လန်ဒီယာဖွဲ့စည်းလေအများကြီးရှိတယ်အဲ့တော့အဲ့လိုမျိုးစနစ်တကျမလုပ်လို့ရဲ့ဒီပညာကိုအကုန်မပြုလို့ရဲ့ကျွန်တော်တို့ကဘတ်ဂျက်တွေဆိုအများကြီးရဲ့ဒီ2020မှာဆိုရင်ချက်ပြီးရန50%လောက်ရှိပြီကျွန်တော်တို့ကျွန်တော်ပြီးရ2015မှာတော့သုံးနာမှာဘီလီယံ38ဘီလီယံ40ဘီလီယံလောက်ပဲရှိတယ်။ပို့သုံးထားကြကျွန်တော်တို့ပို့သုံးထားတာနိပညာတွေဟောတာဒါအပြောင်းလာ2020 2015မှာတော့ဘယ်လို online ဆုံးနေတိတ်မကောင်းဘူး။ခုကလည်းကူကောင်းလာ။ဒါတော့ပို့ထားသေးတယ်ကမဲစင်းကြီးကိုကိစ္စလို့ဆိုရင်ဒီလက်ရှိဥပဒေကော်မရှင်က online နဲ့ကြည့်လို့ရအောင်စီစဉ်လို့ဆိုကျွန်တော်ဒီမှာတိုင်းမှာကြီးတဲ့တဲ့ကိုဖတ်လိုက်ရတယ်။ဒါပေမဲ့ခုလေးဒီဘာမှကျွန်တော်ပေါ်မလာဘူးနော်။အဲ့တော့ဟိုကော်မရှင်ကသူကမဲစင်းကြီးပြည့်နေမှာကိုကျွန်တော်ကတောင်းဝန်ကြည့်ဦးလို့ပဲကျွန်တော်ကဟိုမေးပြောချင်တယ်ပေါ့နော်။ဟုတ်ကဲ့ပါခင်ဗျာ။ဒေါ်နန္ဒာထုတ်ခင်ဗျာ။အဲ့မဲစင်းကိစ္စနဲ့ပတ်သက်ပြီးတော့ဆရာမတို့ဒီကော်မရှင်ကိုအကြံပြုဖို့လို့ဘာလို့ရှိလားဗျ။ဟုတ်ကဲ့။အဲကျမတို့ဒီအနေနဲ့ကတော့မဲစင်းဆိုတာကကျမတို့ဒီရွေးကောက်ပွဲကိုပြည်သူတွေယုံကြည်မှုရှိခြင်းမရှိခြင်းပထမဦးဆုံးရှေ့ပြီးသရုပ်ကိုကျမတို့တွေကပြောလို့ရတယ်ပေါ့နော်။ဒီမဲစင်းနေဘယ်လောက်ထိတိကျတယ်ဘယ်လောက်ထိမှန်ကန်လဲပြောနောက်ထပ်တစ်ခုကကျတော့ကော်မရှင်ကနေပြီးတော့ရွေးကောက်ပွဲကဘယ်လောက်ထိအရေးကြီးတယ်နိုင်ငံသားတွေရဲ့အခွင့်အရေးတရားဖြစ်တယ်ဆိုတဲ့ဟာမျိုး
ที่อย่างเราสั่งไปอะไรปัทมาอุ้งชีวิตยุคดีกว่าเนาะแล้วที่ชีวิตยุคกูจะมาเราแม่แม่กันกันลงในเนี่ยส่วนนี้ที่น้าวันจะมาเราอยู่กับเว็บเชื่อเสียงที่ดูรู้เรื่องยงจีมูเนี่ยพอมาเชื่อว่าจะมาเราดีที่ดูเรื่องเต้าหู้ยงจีมูว่าอาปูก้ามูนอะไรส่วนใหญ่ทารียาจะเล่าดีมีอะไรสิเดี๋ยวเนาะจู่จี้สุดมีอะไรสิบ้างแล้วที่เราไม่เมื่อสิ่งนี้แม่กันเอาลูกผู้ส่วนนี้จะมาเราอยากทำมา โอ้ที่ตรงเนี้ยเช่นแต่ในตัดผู้ที่ก็ไม่ใช่ยาทาบายบ่เนาะงานเนี้ยตัดแต่ดามาจังหวะว่าพวกมันน้องส่งที่น้องส่งแต่ในที่หัวงานอันนี้มีเอาอยู่หลายเมื่อสิ่งแก่ไม่สุรากะโซ่ใจจังหวะว่าตีทาบีดาวเดี๋ยวน้องทุกคนจะรู้ว่าไม่ใช่มาหาวิวาชามาทาเรื่องสิ่งนั้นกันเนี่ยมาเลยเป็นนักผู้เป็นนักผู้เนี่ยกาลาไปทำมาเมื่อสิ่งนี้อยู่ดูว่าไหมเป็นนักผู้เนี่ยมาเราเสียงเต็มแต่ในระหว่างไหมที่เด็กเข้ามาเพจที่มาเราเมื่อสิ่งท
ေချမှတ်ထားတဲ့အချိန်ဇာအပိုင်းခြားလည်းရှိအဲ့တော့အဲ့အပိုင်းခြားတွေအတိုင်းမှာကျွန်မတို့ကဒီပေါင်းဝင်ပြည့်စုံအောင်အကောင်းဆုံးလုပ်ဖို့နောက်ထပ်တစ်ခုကကြတော့ကျွန်မတို့ကလောက်တဲ့အခါမှာဆိုရင်ရောအခုဆိုရင်ကျွန်တော်ကော်မရှင်ကအမြဲတမ်းပြောနေတဲ့အကြောင်းအရာကိုကျွန်တော်တို့နားထောင်ရတယ်ပေါ့အဲ့ဒါဘာလဲဆိုတော့လူရင်းအားမပြည့်စုံတာနှီးပညာပိုင်းမပြည့်စုံတာလူဟိုရက်ကြီးတွေမှာဆိုတော့လူရင်းအားနည်းနည်းပဲရှိတာနော်ကျွန်တော်တို့တွေဒီမြို့နယ်အဆင့်ကော်မရှင်တွေမှာဆိုရင်လည်းလူအင်အားနည်းနည်းပဲရှိတယ်ဘတ်ဂျက်အင်အားနည်းနည်းစသဖြင့်သူတို့မှလည်းထုတ်တယ်ရဲဆိုတဲ့ဟာကိုအမြဲပြောတဲ့အတန်ကိုကျမတို့တွေကကြားနေရတယ်ပေါ့နော်ခုနလိုမျိုးဘလောက်ပြီးဒီရန်သုံးဆွဲရဲဆိုတဲ့ဟာတွေမြင့်တင်ပြီးသုံးဆွဲလာတာတွေလည်းတွေ့ရပြီးမဲ့ထပ်ပြီးတော့ကျမတို့အရက်ဖက်အဖွဲ့စည်းတွေကျမတို့ကြားနေရတဲ့အတန်တွေကကြတော့ကျမတို့မှလူအင်အားငွေအင်အားနှီးပညာအင်အားအားနည်းနေနေပါတယ်ဆိုတဲ့ဟာမျိုးနဲ့ကျမတို့နားထောင်နေရတာလည်းရှိတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးတွေဖြစ်လာပြီဆိုရင်ကော်မရှင်အနေနဲ့ကဒီအရက်ဖက်အဖွဲ့စည်းတွေနဲ့ချိတ်ဆက်မှုအားကောင်းကောင်းနဲ့ပြိုတင်ပြင်ဆင်မှုတွေလုပ်မယ်ဆိုရင်ကျမတို့2020မဲစည်းတက်နိုင်တဲ့အချိန်မှာဒီထက်အများကြီးဒီကျမတို့တွေပံ့ပိုးကူညီနိုင်တာကိုကျမတို့တွေ့နိုင်မယ်လို့ကျမတို့ကမျှော်လင့်ထားတာရှိပါတယ်။ဒါ့ပေမဲ့ကျမတို့ကော်မရှင်နဲ့အရက်ဖက်အဖွဲ့စည်းရဲ့ချိတ်ဆက်မှုအားကလည်းကျမတို့အားနေကုန်ပြထားပြီးသားပဲပေါ့နော်။အဲ့တော့အရက်ဖက်အဖွဲ့စည်းတွေနဲ့ပြစ်ခေါ်မှုတွေမှာလည်းအားနေခဲ့တယ်။အဲ့အတွက်အဖွဲ့စည်းကကျမတို့တွေမျှော်လင့်နေရတဲ့ဟိုအခြေအနေမျိုးတွေနဲ့ကျမတို့အများကြီးကြုံတွေ့ခဲ့ရတာတွေလည်းရှိတယ်။အဲ့တော့အခုလိုမျိုးမဲစင်းတွေမထုတ်ပြန်နေကြတဲ့အခါကျမတို့တွေသူ့ရဲ့ time frame အတိုင်းရောက်လာတဲ့အချိန်မှာအရက်ဖက်အဖွဲ့စည်းတွေနဲ့ပူးပေါင်းတာပြီးတော့အထွေထွေရဲ့အုပ်ချုပ်ရေးမှူးဌာနတွေနဲ့ပူးပေါင်းပြီးတော့ကျမတို့စည်းရင်းရှိရှိကောက်ကောက်မယ်ဆိုလဲဘလို့ system နဲ့ကောက်ပါမယ်ဘလို့ပြည်သူလူထုအနေနဲ့ပူးပေါင်းပါဝင်တင်ပါတယ်ဆိုတော့ကျမတို့အချိုးရှေပြေးမဟာဗျူဟာတွေကိုချမှတ်ပြီးလဲချမှတ်ပြီးကျမတို့ပြည်သူလူထုရောအရက်ဖက်အဖွဲ့စည်းတွေရောပူးပေါင်းပြီးတော့လှုပ်ဆောင်မယ်ဆိုရင်ဒီလိုမျိုးပထမဦးဆုံးဒီထုတ်ပြန်ချိန်မှာမဲစင်းတွေအကြီးချက်ကောင်းမွန်တဲ့မဲစင်းတွေဖြစ်လာမယ်လို့ကျမတို့ပြောလင့်တယ်နောက်ထပ်တစ်ခုကကြတော့ကျမတို့တွေနောက်ထပ်တစ်ခုကကျမတို့ဟိုသင်ခန်းစာယူစရာပါ2015မဲစင်းကျမ2010တော့ထားပေါ့နော်2015မဲစင်းရှိမယ်2020မဲစင်းရှိမယ်အဲ့မှာကျမတို့ဘယ်လိုပုံစံမျိုးနဲ့ကျမတို့တွေကောက်ခံခဲ့တဲ့အပေါ်မှာဘယ်လောက်ကွာဟာချက်တွေရှိလဲဆိုတာကျမတို့အခုလက်ရှိဟိုတွေ့ရတာပဲဖြစ်တယ်ပေါ့နော်အဲ့တော့ကျမတို့တွေနောက်နှစ်တွေနောက်နှစ်တွေမှာဆိုရင်ကျမတို့ဒီဟာအကြီးကျယ်ဆုံးကျမတို့တွေသင်ခန်းစာဖြစ်တယ်ပြီးတော့နောက်ထပ်တစ်ခုကကြတော့9နှစ်သာတက်တန်းတစ်ခုကဟိုရွေးကောက်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အနေနဲ့ကကျမတို့တွေကငါရဲ့တက်တန်းတစ်လျှောက်မှာငါဘလောက်လုံးနိုင်ခဲ့ရဆိုတဲ့ဟာကိုကျမတို့တွေဒီဟိုပူဝင်ကြွားဖို့ဆိုတာထက်ငါတို့တော့တိကောင်းကောင်းမွန်မွန်ရွေးကောက်ပွဲတစ်ခုကိုဥဆောင်ပြီးတော့ပြည်သူလူထုစိတ်ကျေနပ်တဲ့ရွေးကောက်ပွဲတစ်ခုဖြစ်လဲဆိုတော့ကျမတို့တွေကတိုင်းတာအမေဟာမျိုးပါပေါ့နော်အဲ့တော့ရှေးကော်မရှင်ဥက္ကဋ္ဌလက်ထက်ကဘာတွေလုပ်ခဲ့တဲ့အတွက်နောက်ကော်မရှင်ဥက္ကဋ္ဌမလုပ်ဘူးဓာတ်ဒီနောက်ထပ်တစ်ခုကညှိနှိုင်းချိတ်ဆက်မှုအားနေတာဓာတ်ဒီအဲ့လိုပုံစံမျိုးတွေလုပ်မယ်ဆိုတာအထက်ရှေးတက်တန်လုပ်ခဲ့တဲ့လူဝိုင်းရည်ယုံကြည်အားကိုးရတဲ့အားထားရတဲ့ကော်မရှင်တွေဖြစ်ဖို့ကပို့ပြီးတော့အရေးကြီးပါတယ်လိုအပ်ပါတယ်ပြည်သူရလည်းမျှော်လင့်နေပါတယ်လို့ကျွန်တော်တို့ကဟိုပြောကြားချင်ပါတယ်ဒီနေရာနေဟုတ်ကဲ့ခင်ဗျာရကြေးဥက္ကဋ္ဌဦးမြအောင်ခင်ဗျာကျွန်တော်တို့အခုပြောနေတဲ့မဲစင်းနေမားတဲ့ကိစ္စပေါ့နော်ကော်မရှင်ပေါ်ကော်မရှင်တော့ပြပြောခံနေရတာပေါ့နော်ဦးမြအောင်ရောဘယ်လိုမြင်လဲဗျရကြေးဥက္ကဋ္ဌတယောက်အနေနဲ့ရကြေးဥက္ကဋ္ဌတယောက်အနေနဲ့ကျွန်တော်တို့လုပ်တဲ့လူကလုပ်လို့ရတော့ကျွန်တော်ထင်တယ်ကျွန်တော်တို့နေစင်းနေဒါမှမဟုတ်အင်နာယာရောက်တော့လို့ရင်ဒုတိယကြိမ်မဲစင်းနေအခုညီလေးလိုကဘာလဲသူတူမာလေးနဲ့ဒူလေးနဲ့ဆွေးနေတယ်လို့ပေါ့နော်သူတို့တွေ့ဆွေးနေတဲ့အားမျိုးတွေကိုကျွန်တော်တော့ဒုတိယကြိမ်မှာတော့ကျွန်တော်တို့အခြေလေးလေးရတယ်ကျွန်တော်တို့လုံးတလို့လုံးလိုက်ရင်တော့ကျွန်တော်ပြောဒုတိယအကြိမ်မှာခင်ဗျာအဲဒီသူတို့မျှော်လင့်ထားတဲ့အချိန်ကျွန်တော်တော့ကောင်းလာမယ်လို့ကျွန်တော်လည်းမျှော်လင့်ထားတာကောင်းလဲကောင်းလာလိမ့်မယ်လို့ကျွန်တော်ထင်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီမှာလုံးထားတာတော်တော်တိကျသွားပြီတိကျကြရသွားပြီကျွန်တော်တို့အကုန်လုံးရားလည်းတော်တော်အောင်မြင်တယ်သူကပြည်သူကလည်းတအားကြိုက်တယ်တော်တော်တော်ကိုသဘောကျတယ်ကျတော့အခုကျွန်တော်တကယ်လို့များကျွန်တော်တို့တင်လိုက်တဲ့ဇင်းကတကယ်လို့ပြန်လာတဲ့အချိန်မှားရင်တော့ကျွန်တော်တို့အမှားမဟုတ်တော့
အဲ့ကိုသူတို့ကွန်ပျူတာတို့ဘာလို့ချွေးနေတာလဲဗျာဖြစ်လာဒါကျွန်တော်တို့ကအဲ့ဒါလေးစောင့်နေစောင့်ကြည့်ရတယ်ကျွန်တော်တို့ကတော့မှားမှာကျွန်တော်တို့ကတော့အပြင်းပါပဲရအောင်လို့လုပ်ရအောင်လုပ်ပြီးတော့အင်တာရောင်းစင်းမယ်ရအောင်လုပ်မယ်ကိုရောင်ကစောင့်ပြင်းမယ်အမားကိုနည်းနည်းတော့နည်းအောင်ဗျာကျွန်တော်တို့ကတော့ရှင်းအောင်ပြောရမှာကိုယ်တိုင်လို့ပြရလို့ပြောညားပါအမားကတော့ကျွန်တော်အမှန်ကအဲ့လိုကိုမ
ကျွန်တော်တို့လုပ်လို့ရှိရင်တော့ကျွန်တော်ဟိုတနေ့ကလုံးကျွန်တော်ကတော့အဲ့တိုင်းလုပ်လို့ရှိရင်တော့ကျွန်တော်တို့အောင်မြင်လို့ကျွန်တော်တို့မျှော်လင့်ပါမယ်။ဟုတ်ကဲ့။ဦးမြအောင်လို့လူမျိုးကလည်းကျွန်တော်တို့ဒါရှာရှာပါပါဗျ။ဒါကဦးမြကိုပြောပြပေးရလဲကောင်းပါလေ။ဦးမြကိုတို့လိုက်လို့ရှိရင်ဒါကြီးအမားတွေနေသွားနိုင်တာပေါ့နော်။စေတနာလေးပါဘူးတော့လူတာပေါ့။ဟုတ်ကဲ့။ဟုတ်ကဲ့။ဟိုကော်
ဒီနေရာမှာကျွန်တော်ကမိကုံးမဖြစ်ခင်မှာကျွန်တော်ကိုစမ်းယူကြော်ဒါကိုမင်းလင်းလင်းပြောသွားတဲ့အတွက်ကိုမင်းလင်းလင်းဆွေးနွေးသွားတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်လို့နောက်ပထမဆုံးပြောလိုပါတယ်ကျွန်တော်တို့ကတော့ပြောချင်တာတွေအများကြီးရှိပါတယ်တိုးတော့ကျွန်တော်တို့ကဘောင်ရှိတော့လေကိုစမ်းကြော်တို့တော့လွတ်လွတ်လပ်လပ်ပြောခွင့်မရှိပါဘူးเนาะအဲ့တော့ကျွန်တော်တို့ဝင်လေပြောရကျွန်တော်ထိန်းပြီးတော့ပဲပြောခွင့်ပြုပါလို့เนาะအဲ့လိုပဲပြောချင်ပါတယ်အခုနားလည်ပါလေဆရာဟုတ်ကဲ့ဟုတ်ကဲ့အခုဒီ message တွေမှားတာနဲ့ပတ်သက်လို့ကတော့ဟုတ်လားနောက်ဆုံးကျတော့ကော်မရှင်ကိုပဲလျှို့ထိုးခံရတယ်ဆိုတော့ဒါငွေရကျွန်တော်တို့လည်းဒါသဘောပေါက်ထားပြီးသားပါတိုးတော့ကျွန်တော်ဒီ message တွေစကောက်စင်ခါကကော်မရှင်ကနောက်ကလိုက်ရတာပါတကယ်တမ်းကျတော့ထွေအုပ်လုပ်တဲ့ကိစ္စပါเนาะအဲ့တော့ဒီညမှာကျွန်တော်ပြောချင်တာကကျွန်တော်တို့ဒီ2020ရွေးကောက်ပွဲရဲ့ပြည်ပုံရပါเนาะဒီလိုဦးရင်းပေါ့ဒီကော်မရှင်တွေမှာထွေအုပ်ကထဲထဲဝင်ဝင်တို့မထဲတော့ထွေအုပ်ကကျွန်တော်တို့ဟာလာရက်ကြီးမှာပြည်ပြည်ပြည်ရက်ကြီးမှာဆိုလည်းပဲတယောက်ပဲပေါ့เนาะနောက်ကျွန်တော်တို့မြို့နယ်မှာဆိုလည်းပဲအဖွဲ့ဝင်နေတဲ့ပဲပါတယ်နောက်ကျွန်တော်တို့ဟိုကျွန်တော်တို့ခရိုင်တို့ပြည်နယ်တို့မှာလည်းအဖွဲ့ဝင်နေနေပဲထွေအုပ်ကပါထားတဲ့ခါကြတော့ဒါပုံဝင်နေလင်းလို့ပြောတော့ညာလည်းပဲဟိုထိန်းပေါ်တယ်လို့ပြောတော့ညာလည်းပဲကျွန်တော်တို့ကတော့ဟိုတော်ပြောနေတော့နင်းနေကြုံနာနိုင်တဲ့သဘောတော့ရှိတယ်ပေါ့မဟုတ်တော့ဒါကျွန်တော်ရင်းနှက်ခံစားရတဲ့အချိန်ကျွန်တော်ပြောချင်တာကလေဒီကနေ့ကျတော့ကျွန်တော်2015တုန်းကထွေအုပ်ကကျွန်တော်တို့ရဲ့အတွင်းမှုပါမြို့နယ်မှာရောခရိုင်မှာရောပြည်နယ်မှာရောအတွင်းမှုပါအခုကျတော့အတွင်းမှုမဟုတ်တော့သူရိုးရိုးအဖွဲ့ဝင်မယ်ဆိုတော့အစည်းအဝေးတောင်းမယ်ပြည်စီဟဲ့လားကျွန်တော်တို့စီမှာပြောတော့နားထောင်မယ်ပြည်ပြန်မယ်ဒီစစ်မယ်ဒါကျွန်တော်အပြည့်ဆုံးပဲကျွန်တော်ပြောလိုက်ပြစီတော့နော်အဲ့တော့ကျွန်တော်ဆိုတာကထဲထဲဝင်ဝင်ဖြစ်ဖို့ဆိုတာက2015တုန်းကတော့မဆိုးခဲ့ဘူးမဆိုးခဲ့ရတဲ့အကြောင်းကဒီကျွန်တော်တို့ကော်မရှင်မှာသူတို့ထွေအုပ်ကပါနေတယ်ထွေအုပ်ကပါတော့ထွေအုပ်ကလုံခိုင်းနေဆိုရင်အပေါ်ကခိုင်းရင်အောက်ကလူတွေပြာနာပဲဒါအပွင့်လုံးဆုံးလုပ်ရမှာပေါ့နော်အခုကျွန်တော်တို့ခရိုင်အစ်စ်ကျွန်တော်ခရိုင်ကော်မရှင်ဥက္ကဋ္ဌအနေနဲ့ကျွန်တော်တို့ရက်ကြီးတွေကိုကျွန်တော်ဆင်းတဲ့အခါမှာရက်ကြီးဥက္ကဋ္ဌရက်ကြီးဥက္ကဋ္ဌဆိုတာဟိုကော်မရှင်ဥက္ကဋ္ဌမဟုတ်ဘူးဟိုလေးပေါ့အထုတ်ရမှုကနော်အဲ့ဒီအထုတ်ရမှုကကျွန်တော်တို့မော်တော်မကြည့်ဘူးဒါကျွန်တော်တို့ပြင်လင်းဆုံးမော်တာပဲအဲ့တော့ကော်မရှင်ကအစိတ်မရှိတဲ့ဟိုရင်မွေလို့ကျွန်တော်တို့ပြောလို့ရပါတယ်အဲ့တော့တကယ်အောက်ခြေမှာတကယ်တမ်းလှုပ်ရှားနေတာကကျွန်တော်တို့မဟုတ်ဘူးသူကလှုပ်ရှားတယ်သူကလှုပ်ရှားတော့ညာလေပဲခုနကျွန်တော်ပြောခဲ့သလိုပဲသူကထဲထဲဝင်ဝင်မလှုပ်ရှားနိုင်တဲ့ခါကြတော့တကယ်စဉ်းစားဆင်းကောက်တဲ့အခါမှာဟလာငမူးတွေလည်းပါငယူးတွေလည်းပါအဲ့လိုဒီဖြစ်တဲ့အခါကျတော့စင်းရားတွေကမှန်မှန်ကန်ကန်ရဖို့ဆိုတဲ့အနေထားနည်းနည်းလေးကက်ကဲသွားရတော့ရှိပါတယ်ပေါ့အဲ့တော့ဒါကျွန်တော်ကထိပ်ပြောတဲ့ကျင်တယ်လို့ပြောတော့ညာလည်းပဲဒါကျွန်တော်ပြောတော့မှနည်းနည်းလေးတော့ကျွန်တော်ကျွန်သွားတော့မပြောတတ်တော့ဘူးအကြောင်းကျွန်တော်ကကိုဆောင်ကျော်တို့လိုပဲခပ်ပွင့်လေးလေးပဲကျွန်တော်ပြောလိုက်ချင်းတယ်โอเคအဲ့ကျွန်တော်မြင်တော့အဲ့လိုပါခင်ဗျာโอเคပါဆရာအဲကျွန်တော်တို့အခုကြားနေရတဲ့တည်နေရပေါ့နော်ဒီနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဖန်းစုကြည်ကလည်းပြည်내တိုင်းအုပ်ချုပ်ရေးမှုတွေကိုခေါ်ပြီးတော့အဲ့မဲစင်းကိစ္စမှားလိုက်ပါပြီဗျနောက်တစ်ခါအဲ့ကျွန်တော်တို့ထွေအုပ်ဝင်ကြီးလို့ပြောရမှာပေါ့နော်သူကလည်းအခုသူ့ဝန်ထမ်းတွေကိုအောက်ခြေထိဆင်းပြီးတော့အဲပြည်မီစည်းစည်းတော့လုပ်နေတာတွေ့ရတယ်ကိုဆိုင်ဦးကျော်အဲ့တော့ကျွန်တော်လာမဲ့အော်တိုဝါမှာမဲစင်းတွေပြန်မှန်လာနိုင်လားသူတို့လုံးတော့လုပ်နေကြပြီထွေအုပ်ကရပါတယ်စကားပြောရအောင်ဒါကဘာလို့မှအမှန်ကန်ဆုံးမဲစင်းဆိုတာပြောတော့ဘယ်မှာနိုင်ငံမှာမရှိပါဘူးဒီညာဘလောက်ကောင်ဒါပေမဲ့ဟိုအနေအနေဆုံးပေါ့နော်ဟိုအနေဆုံးမားတဲ့မဲစင်းတို့မျိုးရှိတာကိုတော့ကျွန်တော်တို့ညွန်လက်နဲ့ရှိလာလိမ့်လို့မလဲကြုံကြည့်တယ်ဘာကြောင့်လဲဆိုတော့ဒီနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကိုယ်တိုင်ကတ
ตัวเนี่ยดิซีนิวไกมาดิเมเจอร์เคสเอาอุทุตะเลยดาลาวะกะวินจีโหลทวยโหลโหโหคอมมิชชั่นโหลเนี่ยซีนิทาปีอ่ะทีละตัวโหโหพีพีซีซีส่งให้เบลโหลเลยจังเรายอมจีแล้วป่ะเนาะอะแล้วตัวเองเนาะอดิก็หัวบาเว้ยจังเราดิโหทวยโหเว้ยเทรนนิ่งคอมมิชชั่นเทรนนิ่งดิจังเรายุคเอาไปโรงงานเซมมาปาวเนี่ยอพวยจีดิอารมณ์อ่ะจังเราตําแหน่งกันเดโมคราซีตั้วโหลด้วยหมดอยู่ในยุคเอาไปมาจังเราเสียหน้าท้าโหลเหมือนกันอย่าง เจน่าท่าเจน่าท่าก็คือมันเท่าอยู่ตรงนั้นตัวเราหมดเจน่าท่าเราเฉยบาปพี่เราแต่ไหนตัวเราปีในงานนั้นเนี่ยเลยน้าเนี่ยเลยขึ้นรถเดียวเจ้ารู้ดีอามาหูเลยเจ้ารู้เล็กแค่ไหนทำไมหูพี่ก็จะแซงตรงนั้นอยู่เราปีเราหมาเราปุ่นนั้นอยู่สวยเนาะเจ้าที่เนี่ยเนี่ยไม่เนาะเล็กแค่ไหนเลยแล้วเจ้าที่เนี่ยที่เอาดูว่ามาแค่เดเมซินมาเจ้ารู้ดีดีเลชิจุลันแล้วมาแค่เดเมซินเนี่ยใส่เนาะผมแบ่งกันอะไรไหมหูพี่พี่จุลันอะไรไหมเจ
ထက်ပြင်အနိုင်ငံနိုင်ငံသားတွေကလည်းကိုမေဘီဖိုင်ကိုမဆုံးရှုံးရေးတွေအတွက်လည်းအဲ့လိုခါမျိုးမှလည်းထက်ပြီးတော့အဲ့ခွင့်ရကိုကျွန်တော်ကဟိုမေဘီဖိုင်တွေကိုအသုံးချစီစဉ်နေအဲ့လိုမျိုးလေအဲ့ပုံမှန်မှန်လည်းကျွန်တော်ကမျှော်လင့်ပါတယ်ဟုတ်ကဲ့ပါဟောနန္နာထုတ်ခင်ဗျဆရာမအခုဒီနိုင်ငံတော်တိုင်းဝန်ငယ်ပုဂ္ဂိုလ်တွန်းနေတာကတော့ခုနကဟိုဆရာပြောတဲ့ခဲကော်မရှင်ကဆရာပြောတဲ့ထွေးရုပ်တွေကိုတွန်းနေတာပေါ့နော်အဲ့တော့အဲ့လမ်းကြောင်းကဘယ်စင်းမှန်သွားနိုင်လားဆရာမဟုတ်ကဲ့ဆရာကျမအနေနဲ့ကတော့အဲ့လမ်းကြောင်းအမှန်ကန်နိုင်မယ်လို့တော့ကျမယုံကြည်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျမဟိုဒါကျမတို့တွေကျမတို့ဖန်တီးရင်အဖွဲ့အနေနဲ့ဒီမဲဆန္ဒရှင်အသိပညာပေးလုပ်ငန်းစဉ်တွေတော်တော်များများကိုကျမတို့လှုပ်ဆောင်ခဲ့ပူပါတယ်လှုပ်ဆောင်တဲ့အခါမှာကော်မရှင်ကကျမတို့ကိုဘလောက်လက်တွဲပြီးတော့ဟိုလှုပ်ဆောင်မှာခွင့်ပြုချက်တွေပေးပြီးကျမတို့ဒီပြည်နယ်ကဒီအထူးအထုပ်ချုပ်ရေးမှုတွေပူပေါင်းပါဝင်လို့မရရင်ကျမတို့ခွင့်ပြုချက်တွေမရဘူးဆိုရင်ကျမတို့လုံဆောင်ခွင့်တွေမရတဲ့ကျမတို့မှာတာရကတွေအများအများရှိခဲ့ပါဒါတွေကြည့်ပြီးဆိုရင်တို့တွေရဲ့အခရာကြောင့်မို့ကျမတို့တွေဒါတိတာထင်ရှားစွာမြင်နိုင်တယ်ပေါ့နော်အဲ့တော့အခုကျမတို့တွေအထူးအထုပ်ချုပ်ရေးမှုဗန္နာဘက်ကိုတွန်းတယ်ဆိုရင်ကျမတို့ရက်ကြီးအဆင့်ထိတို့တွေကရောက်ရှိနိုင်တာဖြစ်တဲ့အတွက်ဒီမဲချင်းတွေကပို့ပြီးတော့မှန်ကန်လာနိုင်ပါတယ်ဒါပေမဲ့တခါကခုနဆရာကြီးတို့ပြောသလိုမျိုးပဲစေတနာလေးပါဖို့တော့ကျမတို့လိုရပေါ့နော်ခုနလိုမျိုးဆရာကြီးတို့ဆရာဦးမြအောင်တို့ဆရာကြီးအောင်ဆုံးဆရာကြီးဦးအောင်ဆုံးမြင့်တို့လိုမျိုးတကယ်စေတနာအရင်ခံပြီးတို့တွေကငါတို့လုပ်တဲ့အလုပ်ကဘလောက်ထိအရေးကြီးတဲ့အလုပ်ဖြစ်လဲဆိုတော့နှလုံးသားပါဖို့တော့ကျမတို့လိုပါတယ်အဲ့လိုမျိုးရောက်သွားအောင်လဲကျမတို့ message တွေကောင်းကောင်းဒီအထက်ကနေပြီးတော့ဒီ strategy ကောင်းကောင်းနဲ့ကျမတို့ပေးဖို့လိုတယ်လို့တော့ကျမတို့မျှော်လင့်ပါတယ်မဲစင်းတွေပိုတော့မှန်တမ်းလာနိုင်ပါတယ်ရှင့်အဲ့လိုလဲမျှော်လင့်နေပါတယ်ကျမတို့ဟုတ်ကဲ့ဆရာဦးမြောက်ဦးခင်ဗျာဆရာတို့ဒီထွေးဥပေါ့နော်ထွေးဥတွေကခန်းကန္နာဒီမဲသိန်းမှန်ကန်မှရေးကြည့်တယ်လို့ပြောနေကြတယ်ဆရာဘယ်လိုမြင်လဲဗျဦးမြအောင်ဘယ်လိုမြင်လဲညွှန်ကြားနေပါပြီညွှန်ကြားထားပါပြီညွှန်ကြားတယ်ညွှန်ကြားနေပါပြီဒီကကျွန်တော်တို့ဒီကသတင်းတွေရောပေါ့နော်ဆိုလို့ခုနကတော့ဒေါက်တာဆုကြည်ဟိုကဗါရဲဦးမင်းသူကိုပြောတဲ့ဟာရောဟိုကခရိုင်နေပြောတဲ့ဟာရင်းနဲ့တို့ညွှန်ကြားနေပြီအခုသတင်းတက်ဆင်းဆိုတာအခုတို့ဒီကတို့ကျွန်တော်တို့ထွေဥကပဲလို့သတင်းတက်ဆင်းကျွန်တော်တို့ကဆိုတော့ဘယ်နှုန်းကသတင်းတက်ဆင်းတော့သတင်းတက်ဆင်းပဲကျွန်တော်တို့ကဟုတ်တယ်မလားခုနကအိမ်တော်တရားလေးတွေပြီးပြလာတယ်အဲ့တော့ကျွန်တော်တို့ကအခုကကြတော့ဒုတိယအတင်ကြတော့ခုနောက်တခါတော့တို့ကဒုတိယအတင်ကြတယ်ကျွန်တော်တို့ကလူကိုယ်တိုင်ဆင်းမယ်ခုနကကျွန်တော်တို့ဆင်းရတာခိုင်းနဲ့ပြင်လို့ရအောင်အဲ့ပြည့်စုံနဲ့ဆင်းမယ်အဲ့ဒါကကျွန်တော်တို့ခုခရိုင်တို့ညွတ်တယ်တို့ကညင်ကြတာတွေပါအဲ့ကျွန်တော်တို့ဒါဖွင့်လို့ကျွန်တော်တို့ကဘယ်လိုကျွန်တော်တို့ကိုယ်တိုင်ဒီရက်ွက်ထဲနေလို့တဲ့ဟာကအရင်တော့လို့တဲ့ဟာတွေကဒါကျွန်တော်တို့ခိုင်းလို့တို့တာဒါကျွန်တော်တို့စိတ်ကူးလေးနဲ့ကျွန်တော်တို့ခေါ်တာပေါ့နော်အခုကတော့တိတ်တဆင်းဆိုတာကတော့ကျွန်တော်တို့အဲ့ကျွန်တော်တို့တွေးဟုတ်ကကျွန်တော်တို့ညွန်ကြပါတိတ်တဆင်းသွားရမယ်ကျွန်တော်တို့ကဒီခေါ်တော့ကအုပ်ချုပ်ရေးမှုရယ်ယာယီမှုရယ်စေရေးမှုရယ်သူကရောက်ွက်ကြီးရသေးတာတွေကကိစ္စမရှိဘလို့ကြီးကြီးအကွက်ကစေရေးမှုရှိတယ်ယာယီမှုရှိတယ်ယာယီမှုရှိတယ်စေရေးမှုရှိတယ်အဲ့ဒါတကယ်လို့သူကစေရေးမှုတွေခွဲလိုက်ရင်ဆိုတော့မှကျွန်တော်ပြောတာစေရင်ကြီးပဲဝင်ရအဲ့တော့ယာယီမှုခေါင်းဆောင်လဲဆိုရင်အိန္ဒိယပဲဝင်ရအိန္ဒိယဝင်ပြီးအဲ့စေရေးမှုကဆိုစေရင်ပဲဝင်ရမလုံးနိုင်တဲ့ဘာကြောင့်မှမရှိကျွန်တော်တို့ပြန်တော့ပုံကြသိကြလည်းမရှိဘူးအဲ့ပြန်တော့ခေါ်လို့ရှိရင်လည်းကျွန်တော်တို့ကဒီခေတ်ကဒီကိလို့ပြောပါဦးဒီကျွန်တော်တို့ဒီကလာမှာဘယ်လိုနေကြတဲ့ရတယ်ကုလေးပေါ့ဒါဘောလန်ဒီယာကောမှာပေါ့နော်အဲ့လိုလိုအပ်ပေးနေတယ်ပေါ့ပါလေအဲ့တော့ကျွန်တော်တို့မျောလင့်ပါတယ်အခုအောက်ဒီကျွန်တော်တို့ဒီဒုတိယအချိန်မှာတော့တော်တော်မှန်သွားတယ်လို့မျောလင့်ပါတယ်ကျွန်တော်ထွေးဥကလည်းခလာတော့ကထွေးဥကလည်းကျွန်တော်တို့ကိုညွန်တာပါပြီအဲ့ဒီခလာတော့ကဟိုအင်မော့စီဆင်မှုဟုတ်ဟုတ်ကဲ့ဦးအောင်ဆိုမြင့်ခင်ဗျဆရာတို့ကော်ပရှင်ဒီဘက်ကကိုထွေးဥကလိုင်းညွန်လိုက်ပါရှိတာပြီလားခုနဦးမြဦးကတော့စိတ်ပြေနေပြီပြောတယ်ဒါမနေ့တော့ကကျွန်တော်တို့ခရိုင်ထွေးဥကအုပ်ချုပ်ရေးမှုပေါ့ကျွန်တော်ဥက္ကဋ္ဌရဲ့အတွင်းမှုရဲ့နောက်ကျွန်တော်တို့လာဝကကကျွန်တော်တို့ကွန်ရှင်အဖွဲ့ဝင်ရဲ့နောက်သူတို့ဟိုခရိုင်ကကျွန်တော်တို့ခရိုင်ကွန်ရှင်အဖွဲ့ဝင် ED ကြောက်ရဲ့
Now, do you also in New York to cover a general similarity to many other body? You can say in a better video. Now, general, the more media doing on every man, general, Lame, Jolly, and you can say little fever. These are the amazing in my unit, general, but it is in Yamless or the Nitali, general, at our general diga, Sunija, Japan. Lawaga, I live through, or Tedo, when it, Maria Suni. ဒီပါတယ်အဲ့တော့ဘာပဲပြောဒီဒုတိယဟိုတော့ကော့ဘင်းကော့ပေါ့နော်ကော့ဘင်းပြန်ကော့အောင်မယ်နေထားလိမ့်မှာရှိတော့မဲဇင်းနေရာတော့ဟိုတန်းတန်တလောက်တော့ဟိုမှန်မှန်ကန်ကန်ဖြစ်လာလိမ့်မယ်လို့ကျွန်တော်ပြောလိမ့်မှာဟုတ်ကဲ့ပါဆရာဆရာမနာထုတ်ခင်ဗျဆရာမသုံးသပ်ပေါ့နော်ကျွန်တော်တို့ဒီမဲဇင်းနေနဲ့ပတ်သက်ပြီးတော့ဆရာမတို့ဖွဲ့စည်းတွေအရောဘာတွေလုပ်ဖို့စိတ်ကူးထားလဲဗျ
ပြီးဆိုတော့ကျွန်တော်တို့ကကျွန်တော်တို့ဒီရန်ကုန်မှာဆိုလဲကျွန်တော်တို့မြို့နယ်တွေမှာကျွန်တော်တို့ကမိုင်းနယ်ပေါ့နော်လိုက်អော်တယ်မဲစင်းတွေတွားကြည့်ကြဖို့ပြီးတော့ပုံစံတွေဘလောက်တွေဘလောက်တွေဆိုရင်ဘလို့ဖြစ်ဖို့စသဖြင့်ကျွန်တော်တို့မဲဆန္ဒရှင်အသိပညာပေးပေါ့နော်ကျွန်တော်တို့ရင်းနဲ့လိုက်ပြီးတော့လဲလေပြီးတော့ကျမတို့အသိပညာပေးတာတွေလုပ်ခဲ့ပါတယ်နှိုးစော်တာတွေလုပ်ခဲ့အခုကျမတို့ဒုတိယချိန်မဲစင်းကန်လဲကျမတို့အဲ့လိုပုံစံမျိုးတွေပဲကျမတို့လုပ်ရမှာပါဘာပြီးတော့နောက်ထပ်တစ်ခုကကြတော့အခုကိုဗစ်ကာလမှာကျမတို့ကအရာဟိုဘယ်အရာမှကျမတို့ကပြောကြိုပြီးပြောလို့ရမနေတဲ့အခြေအနေမျိုးတွေရှိနေတယ်ပေါ့နော်အတတ်နိုင်ဆုံးတော့ကျမတို့အရာဖက်အဖွဲ့စည်းတွေကကျမတို့ဒီမဲစင်းနဲ့ပတ်သက်ပြီးတော့ပူးပေါင်းပါဝင်လို့စိတ်ရှိကြပါတယ်ပြီးတော့အဲ့လိုပုံစံမျိုးတွေကျမတို့ပါဝင်ပေးနေကြပါတယ်ပေါ့နော်နောက်ထပ်တစ်ခုကကြတော့ကျမတို့ကအကြံပေးချင်တာပါဟိုဒီဆရာတို့ကမရှိအောင်ဆရာကြီးတွေလည်းပါတယ်ဆိုတော့တို့မဲစင်းတွေလိုက်ပြီးတော့နှိုးစော်တဲ့အချိန်မှာတို့တွေကရင်ဟိုလာပြီးလဲလာပြီးတော့ကျွန်တော်တို့မဲစင်းစစ်ချင်လို့ရလားဆိုပြီးကျွန်တော်တို့ကိုကျမတို့လာမေးတာတွေတော်တော်များများကြုံခဲ့ရပါတယ်အဲ့လိုမျိုးပဲတို့တွေဒီဟာကိုကြည့်ရဆိုပြည်သူတွေရဲ့စိတ်ပါဝင်စားမှုကများပါတယ်အဲ့တော့ဆရာတို့တွေပြည်သူတွေစိတ်ပါဝင်စားတဲ့အချိန်မှာတို့လက်လန်းမီတဲ့နီလန်းနဲ့တို့မဲစင်းစစ်နိုင်အောင်လုပ်ပေးလို့ရမယ်အချိန်တွေမျိုးတွေလည်းဒုတိယချိန်မဲစင်းကတ်တဲ့အခါကျရင်တဲ့သွင်းစဉ်းစားပေးဖို့ကျမတို့တွေကတိုက်တွန်းပါတယ်ဆရာနော်ကျေးဇူးများကျေးဇူးတင်ပါတယ်။ဟိုဆိုင်းကျော်ပြောပြပေးပါဦးဗျ။ဒီရွေးကောက်ပွဲမဲစင်းနဲ့ပတ်သက်ပြီးတော့အောက်တိုဘာမှာတော့ကောင်းလာလိမ့်မလားပေါ့နော်။ကောင်းလာလိမ့်မယ်လို့ပြောနေပါတယ်။ကျွန်တော်ကခုနကြံတော့လည်းနည်းနည်းပြေးချင်တယ်ပေါ့နော်။ဟိုအဓိကတော့ဟိုရွေးကောက်ပွဲပေါ်မှာရွေးကောက်ပွဲလုပ်ငန်းစဉ်မှာပါဝင်သူအားလုံးဟိုစီရနာထားဖို့ပေါ့နံပါတ်၁ကတော့ဟိုစီရနာထားတဲ့လူတွေပါတယ်ပေါ့နော်။နောက်တစ်ခုကကျွန်တော်တို့နည်းပညာအကူအညီကိုတုံးပါကျွန်တော်တို့ကနည်းပညာအကူအညီတုံးပါအိုတချို့အခက်ခဲတဲ့ဤပညာနဲ့ကြော်ရလို့ရပါတယ်အဲ့တော့ဒီမဲစင်းမားနေတဲ့ကိစ္စတွေမှာကြော်ဤပညာကျွန်တော်နေမယ့်စလုံးတော့နေပါသူရိုက်ခဲ့တဲ့ခါမှာတက်နေတူနေလို့ရှိရင်ပေးစဲနဲ့စစ်ချရင်ရနေတဲ့ကိစ္စအခုတချို့ဆိုအပင်နယ်မယ်တူးနေတဲ့အရာကြီးပါစသဖြင့်ပေါ့နော်အဲ့လိုနောက်တစ်ခုကဟို CS တွေပေါ့နော်ကြားဒီတန်တီးရည်မျိုးပါမျိုးပေါ့ဗလန်ဒီယာတန်တီးရည်နေခုနဗလန်ဒီယာတွေ CS တွေပေါ့ကော်မရှင်ကဒီမဲစင်းတူးစုတဲ့ကိစ္စတွေမှာတို့မဲစင်းကတ်တဲ့ကိစ္စတွေမှာဒါကလို့ဆောင်မလားမအများကြီးကူညီဖို့တာမန်တွေကတော့မှလူမဲစင်းနိုင်ငံရေးတွေကော်မရှင်ကိုကူညီချင်တာဆိုလို့ရှိရင်ဒီလိုမျိုးအဖွဲ့အစည်းတွေကဆိုရင်ပြောရတာမရှိတော့ဘူးသူတို့ကအစင်သိတဲ့ဒါကိုပြောရရင်တော့ဟိုကူညီရတဲ့ဝေဒါကြီးတွေ့ရဆောင်ကြည့်ရဘောနော်အဲ့ဒါကူညီလို့မရဘူးဘောနော်အဲကျွန်တော်ထင်တယ်အော်တိုဘာလောက်မှကော်မရှင်ကဒါကိုထည့်သွင်းစဉ်းစားပြီးတော့မဲစင်းပုံမှန်ကန်ရေးဘောနော်လူကြီးစိတ်ဝင်စားရေးတွေကို CS တွေအားကိုတုံးနေမှာနောက်တစ်ခုကနောက်ဆုံးအနေနဲ့တော့မီဒီယာဘောနော်မီဒီယာကကျွန်တော်တို့ပြန်နဲ့ကြုံနေရဒီရုပ်ဘယ်ကော်မရှင်ကဒီ2015ရုပ်ဘယ်ကော်မရှင်နဲ့နိုင်ရှင်တို့ကြီးမီဒီယာနဲ့တွေ့ဆုံရည်တွေ့နဲ့မီဒီယာနဲ့တွေ့ဆုံအားအရန်กว่าပြီးတော့အားနဲ့2020ကဒါတော့ဘလို့သဘောထားတော့ကျွန်တော်မသိဘူးပေါ့နော်ဟိုဟိုဒီမိုကရေစီအစိုးရလို့ပြောရတာအစိုးရနဲ့ဖွဲ့ပြည်တဲ့ကော်မရှင်ကကျွန်တော်တို့ဒီမီဒီယာနဲ့လမ်းဝေးရနေဆိုတာကိုလည်းလည်းလည်းမိကုန်းထုတ်ကြရဖြစ်တာပေါ့နော်အဲ့တော့မီဒီယာကိုလည်းကျွန်တော်တုံးချတယ်မှာကျွန်တော်တို့ကဒီရုပ်ဘယ်တရားမျက်နှာနဲ့ရုပ်ဘယ်ဖြစ်လာရတဲ့ကမဲစင်းရဲ့တိတ်ဒီကကြာမဲစင်းတွေမှားနေပြီးတော့မဲပေးဖို့မရှိဘူးဆိုလို့ရှိရင်တရားနဲ့လည်းရုပ်ဘယ်ပြောလို့ဆိုတာပေါ့နိုင်ငံကတိုက်နေတယ်မှာအလုံးခက်ခဲတယ်ဒါအရေးကြီးတယ်လားတခြားအရာတွေကခဏလေးထားလိုက်အဲ့တော့မီဒီယာကိုအသုံးချပြီးတော့ဒီမဲစင်းမှန်ကန်ရေးလို့မဲစင်းကိုလာကြည့်ရေးလို့မီဒီယာဆိုတော့ကျွန်တော်ကဒီဒေတာ channel တွေမဟုတ်ပါဘူးတခြား platform တွေလည်းအများကြီးရှိတယ်ကျွန်တော်တို့က MRTV ရှိတယ်ကျွန်တော်တို့က channel တွေအများကြီးရှိတယ် YouTube channel ရှိတယ်အဲ့တော့ဒီမဲဒီနေ့ဆက်နေတာပဲပုံတယ်အမျိုးစုံနဲ့မဲစင်းတွေကိုလာကြည့်ရေးမဲစင်းတွေလာပြုပြင်ရေးစတင်အဲ့လိုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်နိုင်ငံသားတွေရဲ့မဲပြည်ပိုင်ခွင့်အခွင့်အရေးရတော့ကျွန်တော်ထင်တယ်ဆုံးရှုံးနေတော့ပြန်ရနိုင်မှာ။ဒါမှမဟုတ်အော်တိုဘားတစ်ချိန်မှာအဲ့လိုလေးကျွန်တော်ကဟိုလုပ်ပါလို့ကျွန်တော်ကဒီကကော်မရှင်ကိုလည်းကျွန်တော်ကဟိုအကြံပြုခြင်းနဲ့ဟိုလုပ်မယ်လို့လည်းကျွန်တော်ညွှန်လဲပါတယ်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်တို့ပြောရင်တော့ပြောစရာတွေအများကြီးရှိပါသေးတယ်ခင်ဗျာ။ဒါပေမဲ့အချိန်တိုင်းတာရပါတော့ကျွန်တော်တို့ဒီမှာပဲရန်ထားပါမယ်ခင်ဗျာ။ပါဝင်ဆွေးနွေးပေးခဲ့ကြသူတွေအားလုံးအထူးပဲကျေးဇူးတင်ပါတယ်။
지ี่ชิวอาปีเกจาดูเนี่ยอารมณ์เลยทุเรศจิตุติมาเลยเนี่ย